မင်္ဂလာပါဆရာတို့ AT level 4နဲ့ပတ်သက်ပြီးတော့ syllabus အသစ်ပြောင်းတော့မယ်အကြောင်းလေးကိုပြောပြချင်တာဖြစ်ပါတယ်အခုဆရာတို့ကျောင်းသူကျောင်းသားတွေသိထားကြတယ်အခုတက်နေကြတဲ့ syllabus က AQ 2022လို့ခေါ်တယ်အဲ့တော့မကြာခင်မှာဒီ UK အစိုးရရဲ့ပညာရေးဝန်ကြီးဌာနနေပြီးတော့ T level လို့ခေါ်တဲ့ဟာမိတ်ဆက်တယ်ပေါ့နော်အဓိကကတော့ဒီ10တန်းအောင်ပြီးတော့ IGCSE ပေါ့နော်အောင်ပြီးသွားတဲ့အခါမှာacademic line ကိုတွားမဲ့သူဆိုလို့ရှိရင်သူက A level တွားကြတယ်professional level တွားမဲ့သူတွေကြတော့အတမွေးဝမ်းကျောင်းကိုတွားမဲ့သူတွေကြတော့ T level technician level ဆိုပြီးတော့ UK အစိုးရရဲ့ပညာရေးဝန်ကြီးဌာနကနေပြီးတော့အဲ့ဒါမိတ်ဆက်လိုက်တာမိတ်ဆက်လိုက်တော့ဆရာတို့ရဲ့ AD level 4ကကြတော့ T level နဲ့အကျုံးဝင်တယ်အကျုံးဝင်တော့ဒီသင်ရိုးညွှန်းတန်းကိုစောစောစီးစီးပြောင်းရတာပေါ့နော်ပုံမှန်ဆိုရင် AAT ကလည်းပုံမှန်ဆိုရင်ဒါ9နှစ်တခါတော့ပြောင်းပါပဲလေဆိုတော့ဆရာတို့နောက်ဆုံးပြောင်းခဲ့တာ AQ 2022ဆိုတော့2022ကပြောင်းခဲ့တယ်ဆိုတော့အခုတော့9နှစ်တော့မပြည့်သေးဘူးပြည့်ခံနေပြီဆိုတော့အခုအစိုးရရဲ့ policy အရကြိုပြီးတော့ပြောင်းလိုက်တာပေါ့နော် level 3ကတော့နောက်နှစ်ခါလောက်မှပြောင်းနိုင်မယ်ဆရာထင်တယ်အခု level 4ပြောင်းတဲ့အကြောင်းလေးကိုပြောပြခြင်းနဲ့ဘာတွေပို့ပြီးတော့ကောင်းသွားလဲဘာတွေပို့ပြီးတော့ပြောင်းလဲဖြစ်သွားလဲဆိုတာကိုဆက်ပြောပြမယ်အခုအသစ်ပြောင်းလိုက်တဲ့ level 4ရဲ့နာမည်ကိုကြတော့ PAT လို့သူကနာမည်ပေးတယ် Professional Accounting Technician နော်အဲ့လိုမျိုးခေါ်တယ်အရင်တုန်းကလက်ရှိတက်နေကြတဲ့ level က AQ 2022 Accounting Qualification 2022ပေါ့နော်2022မှာပြောင်းခဲ့တာကိုအခုကြတော့သူက PAT Professional Accounting Technician လို့နာမည်ပြောင်းလိုက်တယ်ဘာသာရပ်က9ဘာသာပဲအခုလက်ရှိလဲ AQ 22လဲ9ဘာသာပဲဆိုတော့လက်ရှိတက်နေတဲ့ကျောင်းသူကျောင်းသားတွေကစိတ်ပူစရာစိတ်ပူမှာစိုးလို့ပေါ့နော်ငါတို့တက်နေတဲ့ဘာသာတွေကပြောင်းသွားမှာလားအဲဆိုတက်ပြီးသားတွေကလက်ကားဖြစ်သွားမှာလားစိတ်ပူမှာစိုးလို့အဲ့ဒါလေးတွေကိုပြောပြခြင်းတယ်ဘာလို့လဲဆိုတော့ကျောင်းသူကျောင်းသားတွေထဲမှာဇက်တိုက်ပုံမှန်လေးပေါ့နော်တဘာသာပြီးတဘာသာတက်သွားတယ်ဖြေသွားတဲ့သူတွေလည်းရှိတယ်တချို့ကြတော့လည်းတဘာသာလှုပ်လိုက်ရက်လိုက်နောက်ပြီးပြန်ရောက်လာလိုက်ပြန်လှုပ်လိုက်ဒါမျိုးတွေလည်းရှိတယ်ဆိုတော့တယောက်နဲ့တယောက်ပြီးထားတဲ့ဘာသာရပ်တွေကမတူကြဘူးဆိုတော့လက်ရှိတက်နေတဲ့ AQ 2022ကိုဟိုဘက်ကအသစ်ပြောင်းသွားတဲ့ PAT မှာဘယ်လိုပြန်ပြီးတော့အစားထိုးလို့ရမလဲတဘာသာချင်းစီပေါ့နော်ဘယ်လိုပြန်ပြီးတော့အစားထိုးလို့ရမလဲဆိုတာကိုရှင်းပြပေးမယ်ပထမဦးဆုံးအနေနဲ့ဆရာတို့စီမှာအခု AD level 4ကို9ဘာသာရှိတယ်လေအားလုံးသိတဲ့အတိုင်းပဲ major က3ခုရှိတယ် minor 2ခုရှိတယ်ဆိုတော့နင်တို့သိထားတာဆိုရင် DAIF AMAC BNDA နောက်ပြီးတော့ audit နောက်တစ်ခုကကြတော့ INAC ပေါ့နော်ဆိုတော့အဲ့ဒီ9ဘာသာမှာတချို့ဆိုလို့ရှိရင်3ဘာသာလောက်ပြီးထားပြီးပြီတချို့ဆို4ဘာသာလောက်ပြီးထားပြီးပြီစသဖြင့်เนาะပြီးတယ်ဆိုတော့အဲ့ဒီလူတွေကိုဆရာကတော့new syllabus ဖြစ်တဲ့ဒီ PAT ကိုမပြောင်းစေချင်တော့ဘူးမပြောင်းစေချင်တော့ဒီ old syllabus မှာပဲ EQ 2022မှာပဲအပြတ်ဖြတ်လိုက်စေချင်တယ်ဖြတ်ဖို့လည်းအချိန်လုံလောက်ပါတယ်အခုသူတို့ကsyllabus အသစ်ပြောင်းလိုက်တယ်ဆိုပေမဲ့လည်း parallel သွားမှာအဟောင်းလည်းရှိနေမယ်အသစ်လည်းရှိနေမယ်ဆိုတဲ့သဘောဒါပေမဲ့ဒီလူတွေကိုဆရာကတော့အသစ်ကိုမသွားစေချင်ဘူးအဟောင်းနဲ့ပဲအပြီးဖြတ်လိုက်ဒီ2026 2029ထဲမှာပြီးအောင်ဆရာဘက်ကလည်းသင်ပေးမယ်ဒီလိုဘက်ကလည်းပြီးအောင်ဖြတ်လိုက်တော့အဲ့ဒါကတော့ဒါ2ဘာသာ3ဘာသာ sorry 2ဘာသာ1ဘာသာပေါ့နော်အဲ့လိုကျန်တဲ့လူတွေကိုဆရာပေးခြင်းနဲ့အကျဉ်းဒါပေမဲ့နင်တို့ဘက်ကလည်းငါတို့ကိုဘာတော့လုပ်ပေးရမလဲဆိုတော့အကြောင်းကြားဆရာတို့ဘက်ကဆက်သွယ်လာတယ်လည်းရှိမယ်ဒါပေမဲ့ကိုယ်တိုင်လည်းအကြောင်းသူအကြောင်းသားဘက်ကလည်းပြောစီချင်တာသမီးကတော့ဘယ်ဘာသာပြီးဘယ်လိုဆက်လုပ်ရမလဲအကြံဉာဏ်ပေးပါဆိုတော့ကိုယ့်ရဲ့ဆန္ဒနဲ့လည်းဆိုင်ကိုယ့်ရဲ့ဆန္ဒနဲ့ဆရာတို့ရဲ့အကြံပြုခြင်းနဲ့နှစ်ယောက်ပေါင်းပြီးတော့တိုင်ပင်ပြီးတော့လုပ်ကြမယ်ပေါ့နော်နောက်တစ်အုပ်စုကကြတော့တဘာသာလောက်ပဲပြီးသေးတာတဘာသာလောက်ပဲပြီးသေးတာဆိုတော့အဲ့ဒီတဘာသာပြီးထားတာကဥပမာပေါ့နော် DAIF ပြီးထားတဲ့လူမျိုးပေါ့အဲ့ဒါဆိုလို့ရှိရင်ဖြစ်နိုင်ရင်၄ဘာသာကြံနေသေးတော့၄ဘာသာစလုံး O syllabus နဲ့ပဲပြီးအောင်လုပ်ချင်တယ်တမီးကတော့အဲ့လိုလုပ်ချင်တယ်ဆိုလို့ရတယ်เนาะအချိန်မှီသေးတယ်ဆက်လုပ်လို့ရတယ်မလုပ်ချင်ဘူးတဘာသာ2ဘာသာလောက်ကိုတော့ရသလောက်အဟောင်းနဲ့လုပ်သွားမယ်ပြီးတော့မှအသစ်ဖက်ကိုပြောင်းလို့ရတဲ့ဟာပြောင်းမယ်ပေါ့အဲ့ဒါဆိုလဲဆရာတို့ကတယောက်ချင်းစီကို guideline ပေးမယ်အကြံဉာဏ်ပေးမယ်ဥပမာ DAIF လို့ဘာသာကိုအောင်ထားတယ်ပြီးထားတယ်ဆိုရင် new syllabus က FA လို့ခေါ်တဲ့ financial accounting ကဖြေစရာမလိုတော့ကင်းလွတ်ခွင့်ရမှာအဲ့တော့ဟိုဘက်မှာဘယ်နှဘာသာဆက်လုပ်ရမလဲဆို4ဘာသာလုပ်ရမယ်ဒါမှမဟုတ်ရင် DAIF လည်းပြီးတယ်ကွာ AMAC လည်းပြီးတယ်ကွာ
နှစ်ဘာသာပြီးထားတယ်ဆိုရင်ဟိုဘက်က syllabus မှာ DAIF ပြီးတဲ့အတွက် FAO exemption ရမယ် AMEC ပြီးထားတဲ့အတွက် MAO exemption ရမယ်နှစ်ဘာသာရမယ်အဲ့ဆိုလဲဟိုဘက်မှာ3ဘာသာဆက်လုပ်ရမယ်ထူးခြားတာပြောပြမယ်ထူးခြားတာ BNDA ပြီးထားတယ် BNDA ပြီးထားရင်တော့ဟိုဘက်မှာ taxation ကိုမပြီးဘူးပြအဲ့တော့ BNDA ပြီးထားရုံနဲ့တော့ new syllabus ကိုကူးလို့မရဘူးတော့ minor ဖြစ်နေဆိုတော့အဲ့ minor ဖြစ်တဲ့ BNDA ကိုဟိုဘက်မှာအသစ်ပြောင်းသွားတဲ့ taxation ကိုကင်းလွတ်ခွင့်ရခြင်းနေဆိုရင်အခု old syllabus မှာဘာဖြေရမလဲဆိုတော့ PNTA လို့ခေါ်တဲ့ personal tax ကိုထပ်ဖြေမှရမယ် personal tax ကိုမဖြေထားရင်ဘာဖြစ်မလဲဆိုတော့ new syllabus မှာ tax ကိုအစားဆုံးပြန်ဖြေရမယ်တစ်ခါပြန်ဖြေမထူးကွာဆိုတော့ old syllabus နဲ့ PNTA ဖြေမလားအသစ်ကြမှာ tax ကိုအကြီးတစ်ခုလုံးဖြေမလားဆိုတော့ဆရာကတော့ old syllabus က PNTA ကိုထပ်ဖြေလိုက်တာကိုဉာဏ်ပေးခြင်းနောက်ထူးထူးခြားခြားပြောပြအောင်မယ် audit ဖြေဖို့ကြံနေတယ်နော် old syllabus မှာ audit ဖြေဖို့ကြံနေတယ်ဆိုရင်ဆရာကအခုနောက်ပိုင်းဘာနဲ့အကြံဉာဏ်ပေးလဲဆိုတော့ audit ဖြေမဲ့အစားလွယ်ကူအောင်ဆိုရင်ဆရာက PNTA ဖြေလိုက်ပါလားလို့အကြံဉာဏ်ပေးတယ် personal tax ကိုတက်လိုက်ရင်အဲ့ဒါ audit တစ်ပါးသာဖြေစရာမလိုတော့တဲ့သဘောပေါ့နော်ဘာလို့အရင်တုန်းက PNTA ကိုမသင်ခဲ့လဲဆရာဘာလို့မသင်လဲ BNTA ပဲဘာလို့သင်လဲဆိုတော့ဆရာမှာရည်ရွယ်ချက်ရှိတယ် ECCA ကိုနင်တို့တွေဆက်လုပ်ကြတဲ့အခါမှာ ECCA ထဲမှာ audit ဘာသာပါတယ်ကွာအဲ့တော့အဲ့ဒီ audit ဘာသာမှာနင်တို့အကျိုးရှိပါစေတော့လိုက်နိုင်ပါစေတော့ဆိုတဲ့ရည်ရွယ်ချက်နဲ့ဆရာတို့ရဲ့ AAT level 4ထဲမှာ audit ကိုဆရာကမဖြစ်မနေထည့်သင်ခဲ့တယ်ဒါပေမဲ့အခုက old syllabus new syllabus 19မှတ်ကိုပြောင်းတဲ့အချိန်ကျတော့ဆရာမြန်ပြီးသွားစေချင်တာနင်တို့နော်မြန်ပြီးစေချင်တဲ့စေတနာနဲ့ audit လုပ်ဖို့ကြံနေရင် audit ထက်စာရင် PNTA ကပုံများလွယ်မလားပေါ့အဲ့လိုစိတ်ကူးတယ်ဒါကြောင့်မလို့ PNTA လုပ်ပါလို့အကြံဉာဏ်ပေးခြင်းတယ်အစုကတော့တက်ထားတယ်တစ်ဘာသာနှစ်ဘာသာစသဖြင့်တက်ထားတယ်ဒါပေမဲ့တစ်ခုမှမဖြေရသေးဘူးအဲ့တော့တစ်ခုမှမဖြေရသေးဘူးဆိုတော့ old syllabus ကိုတက်ဘူးတယ်မဖြေရသေးဘူးဆိုပေမဲ့လည်းဆရာကခုနပြောသလိုတစ်ဘာသာပဲရနှစ်ဘာသာပဲရကိုတော့ old syllabus နဲ့ဖြေသွားလိုက်အောင်နော်ဖြေသွားလိုက်အဲ့လိုဖြေသွားရင်တော့ဟိုဘက်ကခုနကပြောတဲ့ FA တို့ MA တို့ Financial Accounting Management Accounting တို့မှာ exemption ရမှာကင်းလွတ်ခွင့်ပြန်ရမှာအဲ့ဒါကြောင့်မို့လို့အဟောင်းနဲ့လည်းရသလောက်တော့ဖြေသွားစေခြင်းတယ်အဲ့တော့တခုတော့ရှိတာပေါ့တဘာသာမှမဖြေရသေးတဲ့အထက်မှာ taxation သမားတွေကိုတော့ဆရာ BNDA လည်းမတက်စေခြင်းတော့ PNDA လည်းမတက်စေခြင်းတော့အဲ့သူတို့ကတော့ဟိုဘက်အစ်စ်မှာ taxation အစ်စ်ပဲလုပ်လိုက်တော့အဲ့တော့ဆရာတို့ကဒီ2026ထဲမှာ old syllabus နဲ့သင်လို့ရသမျှဘာသာတွေအကုန်သင်ပေးမယ်များဖွင့်ပေးမယ်အဲ့တော့ကျောင်းသူကျောင်းသားတွေကိုဒီဖွင့်သမျှအတန်းတန်းမှာလိုက်တက်ပြီးတော့စာလဲတေချာလိုက်လုပ်စေခြင်းနဲ့new syllabus က2029နဲ့ကျမှဆရာစမှာအဲ့တော့2029နဲ့မှစမှာဆိုတော့အဲ့ဒါကိုတိတ်ပြီးတော့မမျှော်စေခြင်းသေးဘူးအဟောင်းကိုပဲဦးစားပေးပြီးတော့တွားပြီးနောက်ထူးထူးခြားခြားဆရာခုနပြောတဲ့ personal tax ကိုသင်ပေးမယ်အရင်တော့တစ်ခါမှမသင်ဘူး personal tax ကအဲ့ဒါ audit အစားသင်ပေးလိုက်တာ audit အစားသင်ပေးလိုက်တာဆိုတော့ personal tax ကိုတက်လိုက်ရင်အဲ့ဒါ audit တစ်ပါးသာဖြေစရာမလိုတော့တဲ့သဘောပေါ့နော်နောက်တစ်ခုကောင်းတာကအဲ့ဒီ personal tax ကော business tax ကောနှစ်ခုလုံးအောင်နိုင်ဟိုဘက်က new syllabus မှာလည်း taxation ကလွတ်သွားပြီပြန်ဖြေစရာမလိုဘူးဒါကြောင့်မို့လို့အဲ့ဒါလေးလည်းသတိပေးခြင်းနဲ့အဲ့တော့အမြန်ဆုံးဆရာတို့အကြောင်းကြားပါဆက်လုပ်မယ်ဆန္ဒရှိမလုပ်ဘူးဆိုလဲပြောပါမလုပ်ဘူးဆိုလဲဆရာသိချင်တယ်မလုပ်တော့ဘူးဆရာကြီးဆိုတာမျိုးလဲသိချင်တယ်ပြက်သားသားပေါ့လုပ်မယ်ဆိုရင်လည်းလုပ်မယ်ပြက်သားသားသိချင်တယ်အဲ့ဒါအမြန်ဆုံးဆက်သွယ်ပေးပါဆိုတော့ဆရာကတော့ April 30ပေါ့ April 30နောက်ဆုံးထားပြီးဆရာတို့ဆက်သွယ်စေချင်တယ်အခုချက်ချင်းပြန်တက်ရမယ်ပြန်လုပ်ရမယ်လို့မဆိုလို့เนาะစဉ်းစားလို့ရအောင်ဆက်လဲလုပ်ချင်သေးတယ်ဆိုပြီးပေါ့ဘာလို့လဲဆိုတော့ရေရှည်မှာ technician level ဟာဒါတစ်ကမ္ဘာလုံးမှာခေတ်စားလာမယ်လို့ဆရာယုံကြည်တယ်ဘာလို့လဲဆိုတော့တခြားအမြင့်တွေပေါ့နော် ACCA တို့ဘာတို့မှာတော့မှ T level ဆိုတသက်ရှိတယ်ဒီ international မှာဒါမရှိတာเนาะ UK မှာ ACCA က T level ဆိုတသက်ရှိတယ်ဆိုတော့ဆရာတို့ရဲ့ AAT level 4ကလည်း T level ပဲဆိုတော့အဲ့ဒါတဖြည်းဖြည်းကျယ်ပြန့်လာရင် T level ရဲ့အသုံးဝင်မှုဟာတော်တော်လေးအကျိုးရှိလိမ့်မယ်လို့ဆရာယုံကြည်တယ်အဲ့တော့ပြန်လဲလုပ်စေချင်တယ်ရက်နေတဲ့သူတွေကိုဆရာက
ဆက်သွားစီချင်တာပေါ့နော်အဲ့ဆိုရင်ဆရာအခုပြောခဲ့တဲ့3အုပ်စုရှိမယ်နော်နည်းနည်းပဲကြံတော့တဲ့သူတွေကတော့စဉ်းစားမနေနဲ့အဟောင်းနဲ့ပဲပြီးအောင်ဖြည့်တစ်ဘာသာနှစ်ဘာသာပြီးထားတဲ့သူကလည်းရသလောက်တော့အဟောင်းနဲ့ရသလောက်ဖြည့်ဘလို့မှမရတဲ့အဆုံးကြမှာအတစ်ဖက်ကိုပြနောက်ဆုံးတစ်ယောက်ကနောက်ဆုံးတစ်မျိုးကကြတော့တစ်ဘာသာမှကိုမဖြည့်ရသေးတဲ့သူ့လဲဆရာအားပေးချင်တာ O syllabus နဲ့ရအောင်ရသလောက်တော့ဖြည့်သွားလိုက်တစ်ဘာသာပဲဖြည့်ဖြည့်နှစ်ဘာသာပဲဖြည့်ဖြည့်ပြီးတော့မှဟိုဘက် new syllabus ကြမှာကျန်တာဆက်ဖြည့်အဲ့လိုအကြံဉာဏ်ပေးချင်ပါတယ်ကျေးဇူးတင်ပါတယ်